ဒီနေ့အတွက်သတင်းကျဉ်းချုပ်ကိုတင်ပြပေးရမယ်ခင်ဗျာမြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းကမတိမငြိအခြေအနေတွေနဲ့ပတ်သက်လို့ကုလသမဂ္ဂအကြီးအကဲကပြင်းပြင်းထန်ထန်ဝေဖန်လိုက်တယ်လို့ကုလသမဂ္ဂလူမျိုးရေးကောင်စီကလည်းစိုးရိမ်ကြောင်းပြောဆိုလိုက်ပါတယ်ရိုဟင်ဂျာမွတ်စလင်သုံးပုံတစ်ပုံလောက်အထိထွက်ပြေးနေရတာဟာလူမျိုးပြုတ်အောင်လောက်ရရောက်နေတာကြောင့်မြန်မာအစိုးရအနေနဲ့အခြေအနေကိုဟန်တားဖို့လိုနေပြီလို့လည်းကုလသမဂ္ဂအတွင်းမှူးချုပ်အန်တိုနီယိုဂူတာရက်စ်ကတိုက်တွန်းလိုက်တာပါဒီခိုင်ပြည်နယ်ရေးမင်းတွေကဆွေးနွေးခဲ့တဲ့လုံခြုံရေးကောင်စီကတော့လက်ရှိအခြေအနေတွေအပေါ်ဆိုရင်ကြောင့်ပြည်ပခါတွေစုံသက်ဖို့တင်းမာမှုတွေလျှော့ချဖို့တရားဥပဒေစိုးမိုးရေးဆောင်ရွက်ဖို့အရတားတွေကိုကာကွယ်ဆောင်ရှောက်ဖို့လူမှုရေးစီးပွားရေးအခြေအနေတွေပုံမှန်ပြန်ဖြစ်အောင်ဆောင်ရွက်ဖို့နဲ့ဒုက္ခသည်ပြည်ထောင်နာကိုဖြေရှင်းဖို့တိုက်တွန်းကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်အာမာဟာရီကိန်းတန်ကနေပြန်လည်ထူထောင်ရေးချိုးဖောက်မှုတွေနဲ့ပတ်သက်လို့တင်ပြချက်တွေကိုနားထောင်ဖို့နဲ့မုန်တိုင်းကန်တဲ့ခံရသူတွေနဲ့တွေ့ဆုံဖို့အမေရိကန်သမ္မတဒေါ်နယ်ထရန့်ဒီကနေ့ဖလော်ရီဒါပြည်နယ်အနောက်တောင်ပိုင်းဒေသကိုသွားရောက်မှာဖြစ်ပါတယ်။ပြီးစဉ်တွင်မုန်တိုင်းဗိုလ်ချက်ပြတ်တန်းခဲ့တဲ့ Fort Myer နဲ့ဒီ Naples မြို့တွေကိုလည်းသွားရောက်မှာပါ။အာမာဟာရီကိန်းကတော့နောက်ပိုင်းမှာဖလော်ရီဒါအနောက်ပိုင်းကိုရွေ့လျားသွားခဲ့ပြီးလေပြင်းမုန်တိုင်းတွေမိုးသက်ထန်မှုတွေနဲ့အတူနောက်ဆက်တွဲရေကြီးမှုတွေလည်းကြုံခဲ့ရပါတယ်ခင်ဗျာ။ထိုင်းနိုင်ငံတောင်ပိုင်းမှာမွတ်စလင်စစ်သည်ကြွတွေကထောင်ထားတယ်လို့ယူဆရတဲ့ကာလန်ဘုံပောက်ကွဲမှုကြောင့်ထိုင်းတပ်ဖွဲ့ဝင်တဦးသေဆုံးပြီး20လောက်ဒဏ်ရာရသွားပါတယ်ဒီကနေ့ပောက်ကွဲတဲ့ဘုံကြောင့်အထူးဒဏ်ရာရသူအများစုဟာစစ်ဖက်နဲ့ရဲတပ်ဖွဲ့ဝင်တွေဖြစ်တယ်လို့လုံခြုံရေးတပ်ဖွဲ့အာဏာပိုင်တွေကပြောပါတယ်မလင်းမွတ်စလင်တွေကြီးစိုးတဲ့ထိုင်းနိုင်ငံတောင်ဘက်ဆွန်းကရာလာပြည်နယ်မှာပောက်ကွဲမှုဖြစ်ပွားပြီးအဲ့ဒီဒေသကမွတ်စလင်တွေဟာဆယ်စုနှစ်နဲ့ချီးပြီးတော့အကြမ်းဖက်တိုက်ခိုက်လာတာကြောင့်2004ခုနှစ်ကနေစလို့လူပေါင်း6500လောက်တည်ဆုံခဲ့ပါတယ်။သတင်းကျဉ်းချုပ်ကိုတင်ပြခဲ့တာပါခင်ဗျာ။